ီးပွားရေးနဲ့ဆက်နွယ်နေတဲ့နိုင်ငံရေးခင်းကျင်းတစ်ခုမကြာခင်မှာပြောင်းလဲဖို့ရှိနေတာကြောင့်စက်မှုကုမ္ပဏီကြီးတွေကပြည်တွင်းလုပ်ကိုင်သူတွေကိုဈေးကွက်တစ်ခုအဖြစ်ပြစ်မှတ်ထားနေကြပါတယ်။တွင်တွင်ကြကြဖွံ့ဖြိုးလာဖို့ရှိနေတဲ့ကြော်ညာတဲ့ဆိုင်းဘုတ်လုပ်ငန်းတွေအတွက် SSG လေးစားပစ္စည်းတွေလည်းပြသနေပါတယ်။လာမယ့်ရက်ပိုင်းတွင်မှာနိုင်ငံရေးအပြောင်းအလဲလေးရောရှိပါမယ်။ဒါကျွန်တော်နိုင်ငံတော့တိုးတက်သွားဖို့တော့အားရှိပါခင်ဗျ။အခုအဲ့နိုင်ငံရေးတိုးတက်သွားတဲ့အတွက်ကျွန်တော်တို့အခုကပေါ့ဒီ labor cost တွေလည်းတက်သွားမယ်ခင်ဗျ။ labor cost တွေတက်သွားတဲ့အတွက်ကျွန်တော်တို့ကတော့အခုဒီစက်တွေကိုအတုံးချရင်အတုံးချမှပဲဒီလုပ်ငန်းရှင်တွေတော်များကဒီ unit cost မှာတက်တာမယ်ခင်ဗျ။ပြီးတော့ quality လည်းအများကြီးပိုကောင်းတဲ့အတွက်ကိုကျွန်တော်ကတော့ကျွန်တော်တို့ဒီစက်တွေနဲ့အတုံးတက်မဲ့ industry ကပြုလုပ်ငန်းရှင်တွေကိုကျွန်တော်တို့ဒီလိုပြောကြားချင်ပါတယ်ခင်ဗျ။အောင်မြင်မှုအတွက်ကြိုးပမ်းနေကြတဲ့ SME စက်မှုလုပ်ငန်းလုပ်ကိုင်သူတွေအတွက်ရည်ရွယ်ပြီးလာရောက်ပြတာတဲ့ဒီပြပွဲမှာထိုင်းနိုင်ငံနာမည်ကြီး operator တွေနဲ့ကွန်ရက်ချိတ်ဆက်မှုတွေလည်းစီစဉ်ထားပါတယ်။ထိုင်းနိုင်ငံကနေမြန်မာနိုင်ငံကိုပထမဆုံးရောက်ရှိလာတဲ့ MK Group ကလည်း Fiber Club W ကုန်ကြမ်းပစ္စည်းတွေဖြန့်ဖြူးတဲ့ကုမ္ပဏီတစ်ခုဖြစ်လို့တင်သွင်းမှုခက်ခဲမရှိအောင်လာရောက်ပြသခဲ့ပါတယ်။အခုကျွန်တော်တို့ခြေကြီးတွေကတကယ်တော့ plastic မဟုတ်ဘူး။ဒါပေမဲ့ပမာလူမျိုးတွေကတော့တိတ်မတီးတဲ့လူတွေရှိတာပေါ့။များသောအဖြစ်ကတော့ကျွန်တော်ပမာပြည်မှာဒီစက်ရုံတွေမရှိသေးလို့မြန်မာပြည်သူပြည်သားတွေသိနိုင်ဖို့ပေါ့နော်။ Resin ဆိုတာဘလောက်ဘလိုမျိုး product တွေကိုထုတ်လုပ်နိုင်လဲဆိုတဲ့အရာလေးတွေပေါ့နော်။ကျွန်တော်တို့ knowledge ပေးချင်တာတစ်ခုပါပဲ။ဒီကတော့ပြီးတော့ကျွန်တော်တို့အဓိကမြန်မာပြည်မှာ market ထဲမှာတိုးနိုင်ဖို့လေတခုရွယ်တဲ့အနေနဲ့ပေါ့နော်အဲ့လိုမှလာဖြစ်ပါတယ်။ပြပွဲမှာကမ္ဘာစင်တန်ကုန်ပစ္စည်းတရာကျော်ကိုနိုင်ငံ၈ခုကလာရောက်ပြသတာဖြစ်ပြီးစက်နဲ့တွဲဖက်ပစ္စည်းပေါင်း200ကျော်ကိုလည်းပြသထားတာပါ။ပြသတဲ့ဤပညာတွေဟာဖွံ့ဖြိုးဆဲဆက်မှုလုပ်ငန်းတွေအတွက်တင်လျော်ပြီးစက်ပစ္စည်းတချို့ဟာလည်းပထမဆုံးချိန်မိတ်ဆက်တာတွေဖြစ်လို့မြန်မာစက်မှုထုတ်ကုန်တွေကိုဤပညာတွေပိုမြင့်မားလာအောင်ကူညီနိုင်မယ်လို့ဘွဲစီစဉ်သူတွေကယုံကြည်နေကြပါတယ်။